ကီဖ်ကိုထိုးစစ်လျှော့ချမယ်လို့ရုရှားကဂရီဘေဘီနော်ယူကရိန်းတွေဟာငတုံးငအမဟုတ်ဘူးလို့ဇီလန်စကီးကတုံ့ပြန်ပြောလိုက်ပါတယ်။မြို့တော်ကီဖ်နဲ့တခြားမြို့ကြီးတွေမှာစစ်စင်ရေးအရှိန်လျှော့ချမယ်လို့စစ်ဆက်ဆွေးနွေးမှုတွေမှာရုရှားကဂရီပြုတ်ခဲ့မှုပေါ်ယူကရိန်းဘက်ကတန်တရားနဲ့တုံ့ပြန်ခဲ့ပါတယ်။နောက်နိုင်ငံအချို့ကတော့မော်စကိုဟာယူကရိန်းရဲ့အခြားစိတ်ပိုင်းတွေမှာထိုးစစ
လို့တူရကီနိုင်ငံအစ္စတန်ဘူမြို့မှာစစ်ဆက်ဆွေးနွေးမှုတွေလုပ်နေပါတယ်။နယ်မြေပြန်သိမ်းမှုတွေလှုပ်လာနိုင်တဲ့ယူကရိန်းတပ်တွေရဲ့ကြမ်းကြမ်းခံခုခံမှုနဲ့အတူကျူးကျော်ထိုးစစ်ဟာရှေ့တန်းစစ်မြေပြင်နေရာအများစုမှာရပ်တန့်နေသည့်တိုင်အောင်အဝိုင်းခံထားတဲ့မြို့တွေမှာအရသာများစွာပိတ်မိနေစေဖြစ်ပါတယ်။အပြာလန်ယုံကြည်မှုတိုးမြင့်နိုင်ဖို့နောက်ထပ်ဆွေးနွေးမှုတွေအတွက်လိုအပ်တဲ့အခြေအနေတွေဖန်တီးနိုင်ဖို့အန်တီမပန်တိုင်းသဘောတူညီလက်မှတ်ရေးထိုးမှုစီအရောက်လှမ်းနိုင်ဖို့ Keep နဲ့ Charlie Hate တို့မှာစီးရေလှုပ်ရှားမှုတွေရှော့ချဖို့အဆုံးဖြတ်လိုက်တယ်လို့ရုရှားဒုတိယကာကွယ်ဝင်ကြီး Alexander Fomin ကသတင်းထုတ်တွေကိုပြောပါတယ်။ Ukraine တောင်ပိုင်းမြို့ဖြစ်တဲ့ Mariupol အနောက်ပိုင်းအရှေ့ပိုင်းမြို့တွေဖြစ်တဲ့ Sumy, Kharkiv တောင်ပိုင်းမှာရှိတဲ့ Kherson နဲ့ Mykolaiv မြို့တွေမှာတိုက်ပွဲတွေပြင်းထန်စွာဖြစ်နေတဲ့ area တွေနဲ့ပတ်သက်လို့တော့ဖိုမင်ကထည့်သွင်းပြောဆိုခြင်းမရှိပါဘူး။ရုရှားရဲ့အဲ့ဒီလိုပြောဆိုချက်ပြီးမှအင်္ဂါနေ့နောက်ပိုင်းမှာယူကရိန်းသမ္မတဇီလန်စကီကပြောဆိုရမှာတော့ယူကရိန်းတွေဟာငတုံးတွေမဟုတ်ဘူးဗျ။ယူကရိန်းနိုင်ငံသားတွေဟာဒီကျူးကျော်စစ်34ရက်တာကာလနောက်ဒွန်ဘတ်စစ်ပွဲရခိုင်ရှင်းနှစ်တာကာလတွေမှာသင်ခန်းစာရခဲ့တယ်။ဒါဟာခိုင်မာတဲ့ရလက်ကသာတစ်ခုတည်းသောယုံကြည်တဲ့အရာဖြစ်တယ်ဆိုတာဆိုခဲ့ပါတယ်။ဒါအပြင်အချို့ area တွေမှာစစ်စင်ရေးတွေလျှော့ချမယ်လို့ရုရှားကကြေပြေးတာဟာတပ်ဖွဲ့တွေအလက်ကျအစီအစဉ်လောက်တာဖြစ်နိုင်ပြီးလှည့်ဖျားဖို့ရွယ်ကျင်းတာဖြစ်တယ်လို့ယူကရိန်းစစ်ဦးစီးချုပ်ကပြောဆိုခဲ့ပါတယ်။